ဝဒနာတိလေသနေဆံဥဒ္ဓပစာကြီးနောသဒ္ဒရောဓမ္မဝဒန္တုအာယုဝန္နောဒုက္ခံပလံသဗ္ဗတိယဝိဝေဇန္တုဝေယခသိန်တို့ကိဉ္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 
န္တရေပါတခုမြမရှိကြပါစေကောင်းသတည်းဒုက္ခတေကာယုကပွန်တုကိုစိတ်နှပါချဉ္ဉံသာသာသက်ရှိကြပါစေကောင်းသတည်းအတ္တောကတေကာယုကပွန်တုဆိုရင်ကင်းကွယ်စိတ်ချမ်းသာစွာဖြင့်သက်ရှိကြပါစေကောင်းသတည်းအရောဂတိကယုကပွန်တုအနာကင်းကွာကျမ်းမစွာဖြင့်အသက်ရှိကြပါစေကောင်းသတည်းအဘိဝရဏသီလိတ်သာပြာတရားသံဃာယရဏသုံးပါမိဘဆရာကိုရှေခိုးသောအလေးအကျင့်ရှိကြကုန်သောဘုဒ္ဓပဇာယိတော်ကြီးကောင်ကြီးကုန်သောပုဂ္ဂိုလ်တို့ကိုအယောသေးပြုတတ်သောအလေးအကျင့်ရှိကြကုန်သောသင်္ဒရကံပေါင်းတို့မှအာယုဆအသက်တန်းရှိခြင်း၎င်းဝဏ္ဏောဆရောအစဉ်ကောင်းခြင်း၎င်းဒုက္ခဆကိုစိတ်နှပါချမ်းသာခြင်း၎င်းမလဆကိုအညာအားနှင့်ပြည့်စုံခြင်း၎င်းအာရောကြံဆအနာကင်းကွာကြံပါခြင်း၎င်းဣတိသောပိစဓမ္မကျိုးတရားဤ၅ပါးတို့သည်နေဆံမြဲမပြတ်တသက်ပါလုံးဝတ္တတုတက်လာသောနေလိုတုလာသောရေလိုတနေ့တခြားတိုးတက်စီကားကြပါစေကောင်းသတည်းသာလိသာလိသာလိမ
မြားရာလိုက်ပြီးတော့သီလရှင်ဘိသကရှင်ဘသီလစောက်တည်တယ်မြားရာလိုက်ပြီးတော့အာလောဘိသလည်းရှင်ဘသီလယာယီလေးစောက်တည်ရအောင်ရှင်ဘသီလတောင်းတဲ့အဟံပန်းတွေကိုအာလောတညိတညွတ်တိဆိုလိုက်ကြအဟံပန်းတွေတိတရမီနာသဟအထေကသမဏဂတာဥဘောတထသီလံဓမ္မာယာစာမိအနုဂဟံကတဝါသီလံဒေထနိဗ္ဗာန်တေဒုတိယမိအာမန္တေတိတရဏီနာသဟနဝိနာသမဏဂတံဥဘောတထသီလံဓမ္မာယာစာမိအနုဂဟံကတဝါသီလံဒေထမေဘန္တိသာတိယာမိအာဘန္တိတိတရဏိနာသဟနဝိနာသမဏံဒတံဥဘောတထသီလံဓမ္မာယာစာမိအနုဂဟံတတဝါသီလံဒေထမေဘန္တိယမဟာဝဒာမိတံဝတေတာအာမဗန္တိနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဘဂဝတောအရဟတောဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိသရဏဂမနံသံပုန်နံပဏာတိပါဒဝေရမဏိသိက္ခာပဒံသမာတိယာမိအဒေနာဒါနာဝေရမဏိသိက္ခာပဒံသမာတိယာမိအဗျမစရိယဝေရမဏိသိက္ခာပဒံသမာရိယာမိမုသာဝါဒာဝေရမဏိသိက္ခာပဒံသမာရိယာမိသုရာမေရယမိစ္ဆပပဒဋ္ဌာနာဝေရမဏိသိက္ခာပဒံသမာရိယာမိဝိကာလဘောဇနာဝေရမဏိသိက္ခာပဒံသမာရိယာမိနိစ္စဒိတာဝတိတာဝိသုကဒသနာမာလာကန္တာဝိလေပနဒါရဏမန္တနဝိဘူသနာဌာနာဝေရမဏိသိက္ခာပဒံသမာရိယာမိဥစ္စာသယနာမဟာသယနာဝေရမဏိသိက္ခာပဒံသမာရိယာမိ
Idame Bonya Bari Nyanada Bishya Hadu Bandeshambiya Me Biadvira I Idam Bonya Ikamudi Bari Nyanada Bari Nyan I Bishya Atau Abandi Hadu Pyabase Dadi Lada Wana Lombia Biantura Gambanda Dome then Dadi Didarane Naviadea Danga Huso Ada Dombada Gogaya Zondara Nago Nida Hadu Dagoa Atenga dila inga shiba shida dila domya goda duganga dawa miemia ambuja gongywe Abama dina mame malaya mabo madante dada dadi deya pshe Daba kesa ni alonza ngonga bjubwe kesa manamya goda mbade ta Kozi konga bibi songja se gonglo Ama bani wa shimpya Andi siaro cintunya pia, pia dua domia. Ngam yang muni pia jis siaro pia usang do. Tapi tangga domia ni dekwa. Tika cint sia jis sia libau. Tapi dekar gama bau doa. Idi dugu doma dobi we. Tesa ye miasi taiju ibi denaro mubaya. Cirozong ukai we. Yudi zopin panja shouta. Tangka abadi siaro cintunya pia. Alanda dia cekin dura semia. Agoned. Dhamma dhabe masakema. Dhamza dhabo ayya samyena. Ananda satcha wala nashija dho ananda dhadawarui. Bhiya khatai ginyinja sebo, siya khatai ginyinja sebo, nalose wan inchanja sebo. Mida dhadri polo jaya o. Midabho sabai khalirwe bhoin sopire naga lai bira dhkausi nyi nyonyo solecha. Bira kha dhkausi dhbyang nethe midabho jame. Kosei nabhya. Kosei nabhya. Beyangwa. Beyangwa. Chanda javase. Chanda. Piyangkwa Chanda Javasi Kusei Nekya Piyangkwa Chanda Javasi Kusei Nekya Piyangkwa Chanda Javasi Middana Lung Middana Lung Kozita Kozita Shwebyongja Vase Shwebyongja Vase Nidhanala Kozita Shwebyongja Vase Nidhanala Kozita Shwebyongja Vase Nidhanala Kozita Midayandu Midayandu Dodamu Dodamu Abukimbase Abukimbase Midayandu Dodamu Abukimbase Midayandu Dodamu Medaye san, medaye san, gozi pyan, gozi pyan, e chanja vase, e chanja vase, medaye san, gozi pyan, e
ကိုစီပြန်အေးချမ်းကြပါစေခန္တီဤယံခန္တီဤယံဒေါသမံဒေါသမံတွန်းလှန်နိုင်ပါစေဒီနှလုံးအစင်သုံးရွှင်ပြုံးကြပါစေရွှင်ပြုံးကြပါစေဒီနှလုံးအစင်သုံးရွှင်ပြုံးကြပါစေဒီနှလုံးအစင်သုံးရွှင်ပြုံးကြပါစေဒုမေတာစွာဒုမေတာစွာငပါလွှမ်းပါလွှမ်းငိမ့်ချမ်းကြပါစေငိမ့်ချမ်းကြပါစေဒုမေတာစွာငပါလွှမ်းငိမ့်ချမ်းကြပါစေဒုမေတာစွာကဘာလွန်းငိမ့်ချမ်းကြပါစေဒုမေတ္တာစွာကဘာလွန်းငိမ့်ချမ်းကြပါစေမေတ္တာနိသာကရလောကေသမဘာတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံဒုဗုဒ္ဓိတာပဇာလောကေသတ္တဝါအလီလီခောမိပောလလောကတကဘာတွင်၌မေတ္တာနိသာကရောမေတ္တာဤလူဖွေးဖြူပဝင်းငွေလမင်းကြီးသည်တမ္မာသတ္တဝါတွေဤမြစေဘုတ်အတယေရှင်ကကောင်းမွန်စွာဒုက္ခံကရသူလဲဝန္တာငါလဲရှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘတုယံလဲကင်းဝေပေးလဲမခအေးရဘောရှင်မြအသရေထွန်ပပါစေတတိမေတ္တာတိတလရံတိဟိမေတ္တာပွေးလျက်အေးတဆောင်သည့်အယောင်ဝါရုတ်ဖြင့်မေတ္တာတိတလရံတိဟိမေတ္တာပွေးလျက်အေးတဆောင်သည့်အယောင်ဝါတို့သည်ဖုသိတံဘုံဘောင်လွှမ်းထောင်မွှမ်းမလာတိတွေ့အကောင်သောမဇာကပခိပွေပြည့်ပြည့်၌ဒီနေများစွာသတ္တဝါတို့သည်ဒုက္ခတုကိုစိတ်အေးကပေးရန်ကြွား၍ဝမ်းသာတကွချမ်းသာကြပါစေကောင်းသတည်တရံ381ခုနှစ်ဝါဆိုလပ်ပြီးကျော်15ရက်ရာဇံကာလ9:45မိနစ်အချိန်ကစတင်လို့ရှမ်းပြည်နယ်မြောက်ပိုင်းဒီဘောမြို့မဟာမုဏိမြတ်စွာဘုရားကိုရောင်မြတ်ကြီးရဲ့စေတီယင်္ဂနစေတီယင်ပြင်မှာဆင်ခြင်းပါတဲ့သီရကုဓမ္မသဘင်ကိုယခုကမေတ္တာသီလမေတ္တာပဋ္ဌာန်နဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားခဲ့ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်ရှင်ပရိသတ်ဘုံတို့နှင့်တကွ31ဘုံအယ10မျက်နှာအနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးအခသိကင်းငြိမ်းကြပါစေဆေးအခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအချမ်းကြပါစေလို့မေတ္တာဓာတ်တွေဖြာဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီးတော့ကျင်ညာလိုက်တဲ့အချိန်ဟာခ
ဘာနာယီမိနစ်50တိတိဖြစ်ပါတယ်ဘုန်းကြီးတို့နာယီမှာ7နာရီထိုးဖို့5မိနစ်အလုံးပါဒီနေ့ဒီပါရှိကြတဲ့တရားချက်ခင်သူတော်ဆင်များထေရီအဗဒံထေရီဂါထာသာဂတဝေကပန်ယုတ်ပါဠိဘိက္ခုနီပန်ယုတ်ဆိုတဲ့ကျမ်းကြီးသုံးစုကထုတ်နှုတ်ပြီးတော့ဥပ္ပစာလာသုတ်တံမတ္တနာကြရရဥပ္ပစာလာအလုံးပြောဥပ္ပစာလာဆိုတာအရှင်သာရိပုတ္တရဲ့နမကလေးအလတ်ရှင်သာရိပုတ္တရမှာနမလေး၃ယောက်ရှိတယ်ศาลาเยឧបศาลาเยទីទុបศาลาเยបើនិយាយលេះបើទូរេបើទូរេศาลาឧបศาลาទីទុបศาลาនបត3យ៉ាងនេះកលីលេ3យ៉ាងရှိတယ်ឧបទេណសੌដាយេវតាညီကလေး3ယောက်ဆိုးဆိုးပါရင်ညီကောင်မောင်နှမ9ယောက်မွေးတယ်အဖေကဝင်းခန္ဓာပုံနာတကိဝေမင်းမျိုးမဟုတ်ဘူးဗျနော်လဝဲရန်ရှင်မဂ္ဂလန်ရောလဲရရန်ရှင်သာရိပုတ်ရောတကိဝေမင်းမျိုးမဟုတ်ဘူးပုံနာမျိုးတွေဗျာမဏဧရဗေကြီးဝင်ကန္တအမေနာမေကယူပသာရီတဲ့အဲ့ဒီဝင်ကန္တဗုဒ္ဓကြီးတဲ့ယူပသာရီပုံနေမကြီးတို့ကနေမွေးလာတာအကြီးဆုံးသားကြီးကသာရီပုတ်ဖြစ်ပြီးတော့ညီကလေး300ဥပသေနာဆုံးတရေဝဒနဘကလေး3ယောက်ศาลาឧបศาลาទីទុបศาลา9ယောက်មួយအဲ့ဒါချုံလိုက်တော့ညီကောင်မောင်နှမ9ယောက်စလုံးဘုရားသာသနာမှာအလုံးယဟန်ဖြစ်တယ်ယဟန္တာဖြစ်ကြကျင်းလို့ဆရာကောင်းတဲ့ညီကောင်မောင်နှမတွေဓာတုတယ်ဘာတုလဲစီစီချင်းရောတယ်ရေရေချင်းရောတယ်စိတ်နဲ့ရင်နဲ့ရောလို့မရနော်သူတော်ကောင်းဓာတ်ရှင်းတူတော့မောင်နှမ9ယောက်စလုံးဘာဖြစ်လဲရမ်းတာဒါပေမဲ့အဖေဝင်္ကာတဘုံနာဖယားလုံးဝမကြည်ညိုအမေယူပသာရီသာရိပုတ္တရာကိုရောကြီးအသက်ကြီးပရိနိဗ္ဗာန်ပြုကံဤအိမ်သွားတရားဟောမှာအမေကဘုရားကြီးညိုသွားတာအဲ့တော့အမေဖေနှစ်ယောက်သားဟာသံတရာထဲမှာကြံရစ်ခဲ့ကြတယ်သံသမီး9ယောက်ပရိသတ်ရဲ့အလုံးချွတ်တန်းဝင်သွားကြတယ်မို့လားဒါလေးကြည်နူးဖို့ကောင်းလို့ရွေးပြောအဲ့တော့9ယောက်စလုံးနိဗ္ဗာန်ကိုတပေါင်းတည်းဝင်သွားကြတဲ့နေရာမှာဘုန်းကြီးတို့ဗာကြည်နူးเสียကောင်းလဲလို့ဆိုတော့၄ခုညှိနှိုင်းလို့ရ၄ချက်ညှိနှိုင်းလို့ရတယ်ညှိနှိုင်းရရင်အတူတူသွားကြအဲ့ဒီ၄ခုညှိမရရင်တော့တကွဲကွဲတပြားပြားပဲအဲ့တော့ဗာ၄ခုညှိရလဲဆိုရင်တတ္တသီလစာဂရဲ့ပညာရဲ့ဘယ်နှခုပြောပြသတ္တရဲ့သီလရဲ့စာဂရဲ့ပညာရဲ့ညီကောင်မောင်နှမ9ယောက်ကဒီ၄ခုညှိလို့ရတယ်ညှိမရပဲကြံရစ်တာကအဖေနဲ့အမေကြံရစ်တယ်မိသားစုချင်းတော့ပရိသတ်ရင်ညှိနှိုင်းမရတာတွေရှိသေးတယ်ဆိုတာသိကြရပေါ့နော်ညှိနှိုင်းရတဲ့ပုဂ္ဂိုလ်တွေအကုန်လုံးချွတ်တန်းဝင်ကုန်ကြပြီအဲ့ဒီကနေ့ဒီလူလောကကြီးမှာလည်းပရိသတ်ရင်ညှိနှိုင်းเสียရတယ်အများကြီးပေါ့လား
โอ้နိုင်ငံရေးကိစ္စဘာသာရေးကိစ္စလူမှုရေးကိစ္စဒီကနေ့ညနေလို့တခါတဲ့စကားများပြီးတော့မဖြစ်နိုင်တဲ့မပြင်းနိုင်ဘူးလို့တော့ပြောလို့မကောင်းဘူးနော်ဖြစ်ချင်တဲ့နေ့တော့ဖြစ်မှာပဲငြိမ်းချမ်းရေးကိစ္စပြိတ္တရေးညှိနှိုင်းလို့မရကြဘူးအဲ့ဒါဒီမှာညှိထားတာတတ္တသီလစာကပညာဒီဘောကလူတွေအကုန်လုံးဒီလေးချက်မှာညှိပြီးတော့ကောင်းမှုလုပ်ကြကောင်းမှုလုပ်တဲ့အခါမှာဒီလေးချက်ညှိအောင်ညှိအဲ့ဒါနိဗ္ဗာန်ဝင်ရဲ့အတူတူပဲနိဗ္ဗာန်မဝင်သေးလို့မြတ်နတ်ပြည်၆ဌာတက်အောင်မယ်ဆိုရင်အတူတူသွားကြရမယ်မကောင်းဘူးလားအဲအတူတူသွားရမယ်ဆိုအကုန်ကြိုက်အဲ့ဒါတပွဲတပြားဆိုမကြိုက်ဘူးနော်ဒါဆိုညှိရဧကတောကမ္မကတ္တဝါနာပုံညခိတေနှုတ်တရေဧကတသံတရိတဝါနာဧကတောဝိနိဝတယံအနတရေတုမရှိမျက်လှစွာသောပုံညခိတေကံမှုမျိုးစေကိုကျင့်ချဆိုင်ပြောရလေယာမိကောင်းနဲ့တူတဲ့ဒီဘုရားသာသနာတော်မှဧကတောသတ္တသီလစာကပညာဘယ်နှမျိုးအဲဒီလေးခုကမြတ်တန်ညီညွတ်စွာပေါင်းဆက်နိုင်ကြမယ်ဆိုရင်ညီနိုင်လို့ရနိုင်ကြမယ်ဆိုရင်ဧကတောတစုတေတပေါင်းတေကမ္မတဏသီလသမဏဝိပဿနာသာသနာဖြစ်ကောင်းမှုတွေကိုပြည့်လုံးကြိုးကုန်အထောက်နိုင်ကြတဲ့အတွက်ကြောင့်ဧကတောတစုတေတပေါင်းတေဥမကွဲတိုင်းမပြည့်သန္တရိတဝါလူပြည်နဲ့နတ်ပြည်ဘာနဲ့ပါအဲဒီလူပြည်နဲ့နတ်ပြည်သုခတိသန္တရာတခွင်မှပြောပြောကြည့်အတူတကွအကျင်လီကြရကုန်သည်ဖြစ်၍ဧကတတစုရတပေါင်းတဲ့ဥမကွဲတိုင်းမပြည့်ဝိနိဝတယံမေကေဖောင်ကြီးပြောပြောစည်းကအမြဲတည်ဖြန့်မိုးရနေဗုဒ္ဓအောင်ကြံငန်းစီသောအတူတူစံမြွေကြွတန်းဝင်ကြရလေကောင်းတတိကိုယ်တော်မှုပြုကြတဲ့ကမ္မဒီလေးခုကြိုးစားနှီးကြပါလို့ဘုန်းကြီးတို့ကြားဖြတ်တာလေးတိုက်တွန်းတယ်ညီနိုင်ရရဲ့ကောင်းမှုပြုလဲအတူတူနတ်ပြည်သွားလဲအတူတူနိဗ္ဗာန်ဝင်တော့လဲပဲဥမကွဲတိုင်းပဲပြည့်နော်ပြောပြောပါပါရှင်သာရိပုတ္တရာတို့ရေကောမောင်နှမ9ယောက်လို့ပေါ်ပြအဲ့ဒီ9ယောက်ထဲကထူရာလီတစ်ခုဘုန်းကြီးတို့ကထုတ်ပြီးတော့ကုညနည်းနည်းပြောဥပ္ပစာလာထေရီလူဘဝတော့ကပညာတတ်တယ်အမျိုးမြတ်တဲ့ဇမိပုံနာပညာတတ်တဲ့ရုပ်ချောအဲ့ဒါယောက်ျားတွေဝိုင်းတယ်ဝိုင်းနေတဲ့ယောက်ျားတွေကိုခွေးကောင်ဖို့လက်ထဝိုင်းသလိုပဲလို့သူကဒီလိုသုံးသက်တယ်သူကလည်းကိုကြီးတကိုလုံးကခွေးကောင်ပုတ်ကြီးလို့ပဲဝိုင်းနေတဲ့ကောင်တွေကလက်ထတွေပဲအဲ့ဒီလိုရှုပွားပြီးတော့သံဝေကကြီးစွာထားအင်ယာဒီတံလူပေါင်းကထွက်ပြီးတော့မေရိဒဗောရမီထံမှာယဟန်ဝစ်ကြတာယဟန်ပြုတ်ပြီးတော့မကြဘူးနော်ယဟန်နာမကြီးဖြစ်တယ်ဝါရင်းသုံးလပဲအထုတ်လိုက်ရလောလောကတန်ကနောက်ကနေခွေးကပုတ်လက်ဒချောင်းတယ်လို့ပဲဆိုတာမျိုးတအောင်းအောင်းနဲ့နောက်ကလိုက်ကြတဲ့ယောက်ျားတချို့အရှိန်မသေးဘူးယဟန်ဝတ်သားတဲ့ဥပဇာလာထေရီနောက်မှာသေသေးလေးလူတော့မလို့လို့ပန်းလေးလူတော့မလို့လို့
စားဝဲခဲဝဲလေးလှူဒန်းတော့မလို့လို့နဲ့အကြောင်းပြပြပြီးတော့အကြောင်းကိုလာလာနေကြအဲ့ဒါကြောင့်ဒီလူတွေနဲ့ဝေးအောင်ငါရှောင်မယ်ပြိတိုင်းဘာတွေနဲ့ဝေးအောင်ရှောင်မယ်အဲ့ဒါသူရကောင်းမြတ်ကတော့လူနဲ့ဝေးအောင်ရှောင်နော်ဒါလေးကဒါတော့ကြိုက်ပြီးတော့ကျင့်သုံးခြင်းစရာကောင်းတဲ့ကျင့်စဉ်တစ်ပါးဘုန်းကြီးတို့တရားဟောတဲ့ဘုန်းကြီးဆိုတာကတော့လူများရလိုက်ရှာရတာဆိုတော့ပြောင်းပြန်ကြီးဖြစ်သွားအဲ့တော့လူတွေနဲ့ဝေးအောင်ရှောင်မလို့ဆိုပြီးတော့နည်းနည်းစောစောဆွမ်းခံစောစောဆွမ်းစားကျောင်းတက်တဲ့လူမစီကားသေးခင်ကျောင်းကထွက်ခမ်းမန်းကြီးပြောရရင်မနေ့ရှင်းနိုင်လာဥပဇာလာဒီဒီကျောင်းကထွက်သွားပြီဇေတော်ကျောင်းလူမစီသေးဘူးဘယ်သွားလဲဆိုတော့ကျောင်းရဲ့နောက်နားမှာတောအုပ်ကြီးတစ်ခုရှိတယ်အန္ဒဝနဘာပါလဲအဲ့ဒီတောအုပ်ကြီးတွေဝင်သွားလူရှောင်တာတယောက်တည်းတစ်နေ့လုံးနေမယ်မကောင်းဘူးလားအေးကြိုက်တတ်ရင်တော့ကောင်းပေါ့မကြိုက်တတ်ရင်တော့တယောက်တည်းပြင်းစရာကြီးလူလည်းတယောက်တည်းနေမယ်စိတ်လည်းတစိတ်သေးထားဒီလိုပြောဘာလဲဘာလဲအဲ့ဒါကိုပိဋကမှာပြောတယ်ကာယဝိဝေကစိတ်တဝိဝေကဗါတဲ့ဗါတဲ့ကာယဝိဝေကတိကနာသင်္ကနိကံဝိနောတိတိကာယဝိဝေကတိကာယဝိဝေကဆိုရကကနသင်္ကနိကလူလူပြိသနဲ့ပေါင်းအဖို့တွေကိုဝိနောတတိဝိနောတိတဝပေဖြောင်းပြီးတော့မှဧကကောဝအဖို့မမိတယောက်တီတီပြိသာရဖို့ပါသေးလားခေကဝိသနာကပေါ်ကြံ့ကြိုနဲ့တူစွာပြိပါတဲ့တူတယ်ကြံ့ကနှစ်ဖူးမှာဂျိုတစ်ချောင်းနဲ့ပေါက်တယ်နော်ဘယ်တော့ဝင်ဝင်ကြံ့ကြုံမှာခြုံညိတာနှွယ်ညိတာကျွဲပဲနှစ်ချောင်းအဖျားလည်းကောက်သေးတယ်နှစ်ချောင်းလည်းပေါက်တယ်တော်တဲ့ဝင်အကုန်ညိဒီဘောကလူတွေကိုယ်ကိုယ်ကိုပြန်ကြည့်တို့ဘယ်နှချောင်းပေါက်ထားလဲကျွဲကြုံလို့လားကျွဲကြုံတဲ့မြတ်တို့ရှုံးနေပြီလားသမင်းယူရီဆိုတော့အခွရရခက်ဒီအများကြီးမို့လားအေးအဲ့ဒါဆိုဒုက္ခများအဲ့ဒါတော့ဧကကောဝါဘောမမိတယောက်ဒီဒီခက်ကဝိသနာကပေါ်ချမ်းကြုံနဲ့မခြားတံမူလားသူစွာစရိစရိယာကောင်းမွန်စွာကျင့်သုံးနိုင်ကြစေကောင်းတတိလူလဲတယောက်တည်းအန္တဝန်တော်တဲ့ဝေပါလေသေပင်ရင်တစ်ခုမှချင်းကနေထိုင်လေးခင်သေပင်ရင်ထိုင်သပိတ်ကလေးပင်နာချက်လက်တသင်္ကန်းလေးခောက်ပြီးတော့သပိတ်ပေါ်တင်ထားသေပင်ချေရင်မှထိုင်နေတာဗျာနော်ဘယ်ချိန်ကစထိုင်လဲခမ်းမန်းကြီးပြောရရင်မနေ့၈နာရီလောက်ကစထိုင်မနေ့၈နာရီလောက်ကနေတယ်လဲတာည၈နာရီမှထမယ်လို့ဆိုကြပါစို့နာရီပေါင်း၁၂နာရီနာရီပေါင်းတနေ့လုံးလုံးပေါ့နော်ဧကဟံတနေ့လုံးလုံးနာယေပတ္တ၁၂နာယီဧကပန္လင်္ကေနတင်မလင်ခွေတက်ခွေရဲနဲ့တနေ့လုံးလုံးမှာတင်မလင်ခွေပဲနဲ့ခွေနာယီပန်တနေ့လုံးထိုင်းတာတင်မလင်ခွေတက်ခွေပဲ
ပရိသတ်ပရိသတ်ရေကြောက်စင်တူလေးလိုထိုင်နေတဲ့သဘောရှိမှာပေါ့ကိုဘုန်းကြီးတို့တဏှာကြီးတို့စကားပြောမယ်ဒီဘောကကိုယ့်အခွေကိုယ်ကြီးဒါတဏှာကြီးစိတ်ရင်ဘယ်နဲ့ခွေရပြီလဲအခွေမြဲမြဲရရင်ဆုပေးအောင်နော်ဧကပါလင်ငေနာတမလင်ကွေတခွေရဲနဲ့ဝိမုတ်တိဒုက္ခပရိသံဝေဒီဝိမုတ်တိဒုက္ခကိုခံစားတော်မူလျက်နိတိတိဣရိယပဋ္ဌအမြတ်အရှင်ပြုံးငါတတင်းသုံးစံနေတော်မူခဲ့ပါပေသတည်းဧသာဧတနေလုံးထိုင်တာတမလင်ကိုယ်ပင်နှခွေဥပ္ပစာလာထေရီသောသောကြီးဆွန်ဆာကျောင်းကနေထွက်အန္တတော်အုပ်ထဲဝင်သွားသစ်ပေရင်မှာထိုင်ပြီးတော့ဘာလုပ်သလဲလို့မေးရင်ဖလသမပဝင်စားတယ်ဘာပြောမဲအလသမပတ်ဆိုတာကနော်စိတ်ကိုနိုင်တဲ့ပုဂ္ဂိုလ်တွေစံလို့ပြောရအောင်စိတ်တ္တရိယဂုံရှိတဲ့ပုဂ္ဂိုလ်တွေဝင်စားစိတ်ကိုဘာဖြစ်လဲအစိုးရရှင်းဆိုတော့ရုပ်ထဲနဲ့၌ကြည့်တယ်ဘာတွေ့လဲဆိုတော့ဖြစ်ပြနှစ်ပန်းနဲ့နှိပ်စက်တဲ့ဒုက္ခကိုတွေ့ရတဲ့တန်တဲ့နှိုက်ကြည့်တော့ပြောဖြစ်ပြနှစ်ပန်းနဲ့နှိပ်စက်တဲ့ဒုက္ခကိုတွေ့အဲ့ဒါဝိပဿနာညာဆယ်ပါးဆုံးသွားဒါပဲအဲ့ဒီဝိပဿနာညာဆယ်ပါးဆုံးပြီဆိုတော့မှလောကုတ္တရာစိတ်ဝင်လာတာဗာစိတ်လောကုတ္တရာဆိုတာလောကရဲ့ကိုမကြည့်ဘူးလောကရဲ့အပြင်ဘက်ကိုကြည့်တယ်နော်ဝိပဿနာဉာဏ်ကလောကရဲ့ကိုကြည့်တယ်ဒီလိုกว่าလောကရဲ့ကြည့်လိုက်တော့ဘာတွေ့လဲဖြစ်တာနဲ့ပြက်တာအဲ့ဒီတစ်ချက်နဲ့နှိပ်စက်တာဒါတွေ့တာလောကရဲ့မှာဒါပဲရှိအဲ့ဒါကြောင့်အဲ့ဒီဝိပဿနာဉာဏ်ဆယ်ပါးစလုံးကိုလောကီစိတ်လို့ခေါ်နိုင်တယ်ဗျအဲ့ဒီဉာဏ်စဉ်နေဆုံးတော့မှလောကုတ္တရာစိတ်ဝင်လာတယ်လောကကြီးကိုလွန်သွားပြီးလောကရဲ့အပြင်ဘက်ကိုကြည့်တာလောကုတ္တရာစိတ်ရှစ်ပါးရှိတယ်ဉာဏ်တဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ကြောင့်အမြင့်ဆုံးစိတ်ကအရဟတ္တဖို့အဲ့ဒီစိတ်ဝင်လာပြီးတော့ခန္ဓာမရှိတော့ဘဲနဲ့လောကရဲ့ပြင်ပဲလှမ်းကြည့်လိုက်တာနိဗ္ဗာန်သွားတွေ့တာလောကပြင်ပဲလှမ်းကြည့်ပရိသတ်ကြီးဘာတွေ့မလဲနိဗ္ဗာန်လည်းတွေ့လေတွေ့လိုက်ရောတစ်ကတော့ငြိမ်ချမ်းတဲ့သဘောနှစ်ကတည်ငြိမ်တဲ့သဘောဘာတဲ့ဘာတဲ့ဗန္တိလက္ခဏာနိဗ္ဗာန်ံနိဗ္ဗာန်နိဗ္ဗာန်တိတန္တိလက္ခဏာငြိမ်းချမ်းတဲ့လက္ခဏာရှိတယ်အစ္ဆုတိရတန္တိငြိမ်းတဲ့အရာသာရှိတယ်ပြိတ္တာရဲ့နိဗ္ဗာန်ကိုကြည့်တာဗာနဲ့ဗာတွေ့လဲငြိမ်းချမ်းတာနဲ့တည်ငြိမ်းတာအဲ့ဒီအရာသာကိုခံစားလို့နေနေတာဒါကိုဖလတ်သမပဝင်စားတယ်လို့ခေါ်တယ်ဗျအဲ့ဒီနိဗ္ဗာန်ရဲ့ငြိမ်းချမ်းသောအရာသာတည်ငြိမ်သောအရာသာကိုနိဗ္ဗူတိရသလို့လည်းခေါ်သေးတယ်ခေါ်လိုက်နိဗ္ဗူတိရသနောက်တစ်မျိုးခေါ်သေးတယ်ဝိမုတ်တိရသပြောအေးအဲ့ဒီလိုနိဗ္ဗာန်ရဲ့ငြိမ်းချမ်းတဲ့အရာသာခံစား
နေပုတိရသခံစားပြီးတော့နေလိုက်တာမနေ့ရှင်းနာဤကနေညရှင်းနာဤလောက်လို့ဒီလိုလေးခမ်းမန်းချီနဲ့တွေ့တာ72နာရီလုံးလုံးထိုင်နေမယ်ပေါ့နော်ညရှင်းနာဤ9နာရီဆိုရင်ចောင်းတဲ့ကြီးကလူကြီးတိတ်ပြီမို့လားလူကြီးတိတ်မှចောင်းပြန်မယ်ဒီလိုနော်အဲ့လိုထိုင်နေလိုက်တာပရိသတ်ရဲ့ညာနေဆောင်တော့နေဝင်သွားပြီအတော်တော်ကြီးတဲ့မောင်ကျလာပြီအဲ့တော့ဘာဖြစ်သလဲလို့ဆိုတော့ခမ်းမန်းကြီးခန္ဓာနာကြီးလောက်လို့ထင်ရတယ်မာနလာတာအတော်တော်ရဲ့ဘသူလားမနေ့ကအယောင်တွေလှုပ်ပြီးတော့သစ်ပေရင်တွေရှောက်ရှောက်ကြည့်တာသစ်ပေရင်တိုင်းသစ်ပေရင်တိုင်းမှာယန္တာတွေယန္နာမတွေဒီလိုပဲဘလသမဘပပွင့်စားပြီးတော့ငိမ့်ချမ်းစွာခံစားလို့နေနေကြတာသစ်ပေရင်တိုင်းရှိတယ်မနေ့ကြီးအဲ့ဒါတွေရှောက်ကြည့်တယ်ဗျာရှောက်ကြည့်တော့ခုပြောတဲ့သာရိပုတ္တရဲ့နမကလေးခုပြောနေတာဘသူအကြောင်းဥပ္ပစာလာထေရီရဲ့အနာကိုသူမာနရောက်လာရောက်လာတော့အဲ့ဒီမာနကဥပ္ပစာလာထေရီကိုနောက်ကကြည့်တယ်ရှေ့ကကြည့်တယ်ဘေးကကြည့်တယ်အဲ့ဒါကြည့်ပြီးချင်းကြည့်ချင်းမာနကထေရီကြီးကိုတပတ်လေကြီးသူကြည့်နေတာမခွာနိုင်တော့ဘူးလေဗျာမာနဥပ္ပစာလာထေရီကိုမာနကြီးချိန်နေတာသူလည်းပဲလက်သားဖြစ်သွားပြီမာနလည်းပဲနော်ယန္တမကြီးကိုသူကြိုက်ဒီလောက်လှတဲ့ဒီလောက်ချောတဲ့ဒီလောက်အရွယ်ကောင်းတဲ့ဒီမိန်းမကောင်းကြီးတုံးပြီးတော့အပိုင်ပိုင်ဖြတ်တဲ့အဝတ်ကြီးဝဲလို့ခွဲ့မဲမဲကြီးကင်ပြီးတော့တော်ရဲလာဘာဖြစ်လို့မှိုင်းနေတာလဲမသိဘူးမမေးကြည့်အောင်ပဲဆိုပြီးတော့မနက်ကနရွယ်နာကပ်ပြီးတော့မေးတယ်ကာထာနုတော်အေယဥပ္ပစီတုကာမကတဏတောအေယဥပ္ပစီတုကမအေယဝရှင်မဥပ္ပသလာတွန်သေးသည်ကတ္တအပေအယ၌ဥပ္ပစီတုကမဖြစ်ခြင်းငါလိုရှိသည့်အတွက်ကြောင့်အေဝံဤသောစရတိကျင်သုံးနေထိုင်ပါပြီသနီဘင်ဘဝမှာဘာဖြစ်ခြင်းလို့ဒီလောက်တောင်ကျင်သုံးနေတာလဲဘယ်မှာဖြစ်ရှင်တယ်လဲကဲဒီဘောကိုမေးမယ်ကုလတရားနာတယ်နော်အာလူဒနာတွေပြုတယ်သီလဆောက်တည်တယ်တရားအားထုတ်တယ်ကောင်းမှုတွေအဲ့ဒီကောင်းမှုတွေပြုတာဟာဘယ်ဘဝမှာဘာဖြစ်ရှင်လို့လဲမာနမေးသလိုမေးရင်နော်ဘာဖြစ်မလဲဒီဘောဒီမှာနော်မနက်ကဆက်ဒါဝရိသာသယာမသဒုတ်သိတသာပိဒေဝတာနေမန္တရတိနာဒေဝယေဒေဝဝတဝတိနောရှင်မဥပ္ပသလာယေနတ်ပြည်ငါးဓာတ်ရှိတဲ့ဟဲ့ဒါဝရိသာယေယာမယေဒုတ်သိတာယေနေမန္တရတိယေရနေမိတာဝသဝတိယနတ်ပြည်ပဏ္ဍပြောငါးဓာတ်၆ဓာတ်မပြောဘူးနတ်ပြည်ငါးဓာတ်ရှိတယ်မင်းဘယ်နတ်ပြည်လဲရှင်တယ်လဲဘယ်နတ်ပြည်မှာဘာဖြစ်ရှင်လို့ကျင့်နေတာလဲအဲ့ဒီနတ်ပြည်ငါးဓာတ်တထထအချဲ့ရကိုရွေးกว่าကျင့်စရာမလိုဘူးငါခေါ်သွားမယ်ဟာနတ်ပြည်ကိုဘယ်သူခေါ်မလို့လဲဒီဘောရေသတိထားမနက်ကအမျိုးသမီးချော်ချော်ကိုခေါ်တာဘယ်နှပ်ပြီးလိုက်မလဲ
China ဆိုတဲ့နတ်ပြည်ကိုလိုက်မလားပြီးရော Thailand ဆိုတဲ့နတ်ပြည်လိုက်မလား Malaysia ဆိုတဲ့နတ်ပြည်လိုက်မလားဒီလိုမေးရင်ခင်ဗျားတို့ဘယ်လိုပြောမလဲခေါ်သွားလို့ပတ်သွားတာတွေတော်တော်များပြီမို့လားတတိထာမာနခြေရှုပ်နေတယ်เนาะအေးမြတ်စွာဘုရားရဲ့တရားတော်များအံ့ဩစရာအလွန်ကောင်းတယ်သုံးကျင်သလိုသုံးလို့ရတယ်ဒါဝရိသာသယာမသဒုတ်တိသာသပိတိဝတံဒါဝရိသာရှိတယ်ယာမရှိတယ်ဒုတိတာရှိတယ်နေမနရတိရှိတယ်ပရဏိမိတာဝသဝတိရှိတယ်ဗြမပြီးတော့သူမပြောဘူးပြောလားသူအာနစက်လုံးဝမသက်တဲ့နေရာသူမပြောသူမတတ်နိုင်ဘူးဗြမပြီးခေါ်ဖို့ဆရုံးမာရဲ့နတ်ပြည်ကိုဘာဖြစ်လို့ခြံထားလူပြည်နဲ့ဆရုံးမာရဲ့နတ်ပြည်နဲ့ကတဆက်တဲ့တဆက်တဲ့တဆက်တဲ့ဥမာမင်းစရုံးမာရဲ့နတ်ဆိုတဲ့အထဲမှာယုတ်ကစိုးတွေဘုံမစိုးတွေမပါဘူးလားနဂါတွေပါတယ်เนาะဘလူးတွေပါတယ်ဂန္ဓပတွေပါတယ်ကုံပန်းတွေပါတယ်လူနဲ့တဆက်တဲ့နေတာเนาะအဲဒါကြောင့်လူပြည်နဲ့တဆက်တဆက်တဲ့နေတဲ့ဒီစရုံးမာရဲ့ကစီးစိမ်ဘာမှမကြီးကျယ်ဘူးဆိုပြီးတော့သူထဲမပြောတာအဲ့တော့သူပြောတာကနတ်ပြည်ပဏ္ဏထဒါဝရိန္ဒာယေယာမယေဒုတိတာယေနေမနရတိယေပရဏိမိတာဝသဝတိယေနတ်ပြည်ပဏ္ဏထပြောတကယ်ညာမှာအလုတ်ကောင်းကောင်းရမဟိပိဿငါတလသိမ့်ပဏ္ဏစေရမှာတဲ့ပတ်စပို့ရောဗီဇာရောလေးပြန်လက်မှတ်ရောအစင်းသင်းပဲလိုက်ခဲ့ဟိဆိုရေဒီဘောကဥပစာလာရဲ့အမျိုးတွေသတိထားနော်သတိထားပါသွားမယ်တခုလေးသတိပြုလိုက်တို့ပြီးသွားမလားဆိုမမက်ဆရာကောင်းတယ်လို့ထင်လိုက်ထိုင်းလန်ကန်လားကိုရီးယားလားဂျပန်လားဆိုတော့မယ်နတ်ပြည်တွေမြင့်မြင့်သွားတယ်လို့စိတ်ထဲထင်ကောင်းထင်မယ်နော်ဘင်္ဂလားဒေ့ရှ်လိုက်မလားဟေးဆိုတော့ဘယ်သူလိုက်အောင်မှာသိစင်းရတဲ့တိုက်ပြီးတော့ဘူးမှမသွားခြင်းเนาะဒီလိုအဲ့ဒါမာနကလည်းနတ်ပြည်6ထပ်ရှိတာတခုချန်တာ9ခုတည်းပြောတယ်အဲ့ဒါမျိုးတထာနုတ္တအယေဥပ္ပစီတုကာမဒါဝရိသာသယာမသတုတ်တိတာသပိတိဝတ္တနိမနရတိနောဒေဝယေဒေဝဝသဝတိနောနတ်ပြည်ငါတက်မှာစည်းစိမ်ခံလို့ကောင်းနေဘယ်နတ်ပြည်မှာသင်ပြည့်ခြင်းတယ်လဲတေသူစိတ်တံပဏိတိဟိရတိန်ပိဿာနုဘုတ္တတိအဲ့ဒီနတ်ပြည်ငါတက်တထထယူရလိုက်ဒီနတ်ပြည်မှာဖြစ်ခြင်းတယ်ဆိုတော့စိတ်ကလေးမွေးပြိတ္တယဘာပြောလဲဒီနတ်ပြည်မှာဖြစ်ခြင်းနဲ့ရောက်ခြင်းနဲ့ဆိုတဲ့စိတ်ကလေးပဲမွေးပါဒေသုစိတ်တပဏိတေဟိရတိပိဿာနုဘုဒ္ဓတိဖြစ်ခြင်းနဲ့ဆိုတဲ့စိတ်ကလေးသာဖြစ်မင်းအဲ့ဒါရောက်ကိုရမယ်ရောက်ကိုရောက်မယ်ဖြစ်ကိုဖြစ်စိတ်စိတ်ခံစားရမယ်ကွာဘသူပြောဘသူကိုပြောအေးရုပ်ချောတဲ့အမျိုးသမီးဓာမျိုးတွေတွေ့ရမာနတိလို့ပဲသဘောထားပြီးတော့ရှောင်နိုင်မှမရှောင်နိုင်ရင်ဒုက္ခဖြစ်ကြမယ်နော်အမျိုးသမီးတွေအဲ့ဒါဥပ္ပစာလာထေရီကသူသမာပတ်ထဲမှာသူနေနေတာသူရဲ့စိတ်သည်နိဗ္ဗာန်ပေါ်တင်ထားတယ်ပေါ့လားနေဘူတိအယတာခံစားနေတယ်မို့လားမာနပြောတဲ့အတန်မကြောက်အရတဘောစိတ်တဲ့နိဗ္ဗာန်အဲ့ဒါကိုသမာဓိနဲ့ချိန်ထားအဲ့ဒီသမာဓိကိုသတိဝရိယနဲ့ထိန်းထား
မနလိုတတ္တဝါမျိုး7400လောက်နရွေနာကအော်ဒီသမာဓိမပြည့်ဘူးတဲ့ဗျာအရတဖို့သမာဓိခိုင်နေတော့အဲ့တော့ဘယ်ခါကျန်းသွားသလဲလို့ဆိုတော့သူသတ်မှတ်တဲ့အချိန်စီဘနဲ့ရှင်နာယီပန်းပြောညာရှင်နာယီထီးပေါ်ဟုတ်လားညာရှင်နာယီထိုးပြီးလို့ထားလိုက်အချိန်စီပြီ12နာရီတော့ပြီငါထပြီးကြောင်းပြန်တော့မယ်လို့သုံးပြချက်ကကြတဲ့အချိန်မှာအရတ္တဘုစိတ်ကပျောက်သွားတယ်နိဗ္ဗာန်လဲ क्वे သွားတယ်ပုံမှန်မြင်သိစိတ်ကြားသိစိတ်ဒီအကုန်ပြန်လာတာအိယာကနိုးသလိုပဲမင်းနေတယ်လို့သတိပြန်ရသလိုပဲအဲ့ဒီတော့မှမနက်ရဲ့အော်နေတဲ့အတန်ကိုကြားတာတောနုခွာယမနုသောဝအမနုသောဝဒေဝဝအမရောဝငါနရဏကဩနေရလူလနလမနလဘယ်လိုသတ္တဝါလဲလို့စင်ချင်းကြည့်တယ်မာရောခအယပပိမာဓမ္မနာကြည့်ပဲလို့အညာသိသိတော်မူပြီနရဏကဩနေရဘသူလဲဟိမာနပဲလို့ဥပဇာလာဓိရိဘာဖြစ်ပြီလဲသိသွားပြီသိလဲသွားရောဘာမေးတယ်လဲမဲဘေဘဝမှာဘာဖြစ်ရှင်တယ်လဲလို့မေးနေတယ်အဲဒီတော့ဥပ္ပဆာရာကအော်ဒီမဲခွန်ငါပြန်ဖြေမယ်ငါဘေဘဝမှာမှဘာမှမဖြစ်ရှင်ဘူးဖြစ်ရှင်လို့ကျင့်တာမဟုတ်ဘူးမဖြစ်ရှင်လို့ကျင့်တာပရိသတ်ရေရှင်းအောင်သာမှတ်လိုက်တရားချင်းနေဆိုတာလူနဲ့ပြန်มาဖြစ်ချင်းလို့လားမဖြစ်ချင်းလို့လားဖြစ်ဆိုရင်ဒုက္ခကြီးပဲလို့ဆိုတာသဘောပေါက်လေဖြစ်ဆိုရင်ဘာတွေကြီးဖြစ်မှာဒုက္ခမေဝဥပ္ပိသပါဏံဥပ္ပိသတိဖြစ်ဆိုသမျှဘာတွေတဲ့ဒုက္ခတွေအဲ့ဒါရှုပြီးတော့မဖြစ်ချင်းလို့ကျင့်ဟေဘာနာမင်းများသလိုမင်းတင်ပြတဲ့နတ်ပြည်ငါတက်ကိုငါရွေးပြီးလိုက်သွားမယ်ဆိုရင်မာနရဲ့ပိုင်တဲ့ထဲငါပြန်ရောက်သွားမှာပေါ့ငါမာနရဲ့ပိုင်တဲ့ကလွတ်ထွက်ဖို့ငါကြင့်နေတာဘာကလွတ်ထွက်ဖို့မာနရဲ့ပိုင်တဲ့ကဒီငါလွတ်ထွက်ဖို့ကြင့်နေတာလွတ်လဲလွတ်နေပြီမင်းပြတယ်လို့ဒီနတ်ပြည်တစ်ခုကိုဖြစ်လိုက်ရင်တော့ငါဒုက္ခဖြစ်တော့မှာမလိုက်လို့လောကကြီးတစ်ခုလုံးတဲ့မင်းပြောတဲ့နတ်ပြည်ငါးဓာတ်အပါအဝင်လူလောကပါမယ်နတ်ပြည်လောက6ဓာတ်ပါမယ်မြေမာလောကပါမယ်အပယ်4ပါးပါမယ်တတလောကကြီးတစ်ခုလုံးကိုငါပြောပြမယ်မင်းနားထောင်ဘာလောကသတ္တဝလောကကြီးတစ်ခုလုံးအကြောင်းကိုငါနည်းနည်းလေးပြောအဲ့ဒီသတ္တဝတွေတည်နေမှီနေတဲ့ဩဃာသလောကကြီးလေဒီတိုင်းပတ္တလောကဩဃာသလောကသတ္တဝရဲ့သဏ္ဍာန်မှာပြည့်နေတဲ့ယုံနာနှစ်ပါးကိုပါခေါ်လေသင်္ခါရလောကဘာလဲသင်္ခါရလောကအကြည့်လေဒါပဲတွေ့မယ်ငါပြောမယ်ဘာတွေ့လဲအရှင်မကြီးပြောပါဆိုတော့ဥပ္ပဆာလာထေရီကလောကရဲ့သဘောဘာသဘောလဲအဲ့ဒါပြောမယ်တဲ့ဘုသူကိုမနက်လို့သတ္တဝါကိုဥပ္ပဆာလာယန္တမကြီးကတရားဟောမလို့မို့လားသံပင်ကိုရေလောင်းတာနဲ့အတူတူပဲသံပင်ကိုရေလောင်းရင်တက်ကလေးတွေပါလေးတွေပေါက်သေးလားမနက်လိုသတ္တဝါတကောင်ဟောရင်တိုင်းဟောပါအကုသိုလ်မှမရဘူးဗာမဲ့ညာပူညာမှမရနော်သံပင်ကိုရေလောင်းတာနဲ့အတူတူပဲ
ဒါပေမဲ့သူမေးတာကိုဖြေတဲ့အနေနဲ့တော့ပြောမှာပေါ့ဟုတ်လားပပိမယုံမှဇွာသောဟိမန်ယုတ်သဘလကောလကကြီးတစ်ခုလုံးမှာပကံပိတော်တုံလှုပ်နေတယ်ဘိသာယီတလောကလုံးဘာဖြစ်နေသတဲ့လဲသတ္တလောကကြီးလည်းလှုပ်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 ဖြစ်နေတယ်။ဘာလောကကြီးလှုပ်ရှားလောလောကကြီးတစ်ခုလုံးရှိလေငြိမ်ငြိမ်ဆိတ်ဆိတ်အေးအေးချမ်းသာဘယ်လောကမှာရှိလဲ။အိုးတနေ့နှစ်ခါလောက်အိယာဒတခါအိယာဝေတခါကဘာကြီးအကြောင်းကိုကြည့်ကြည့်သတင်းဖတ်မလားသတင်းကြည့်မလားတဲ့နားထောင်မလားရေဒီယိုတယ်လီဗီရှင်းမျိုးမျိုးကိုကြည့်ကြည့်လောကကြီးတစ်ခုလုံးမှာပရိသတ်ကြီးဘာဖြစ်နေလဲတလှုပ်လှုပ်တရွာရွာအကုန်ဖြစ်နေတယ်နော်သဘလကလောကကြီးတစ်ခုလုံးမှာပကံပီတော်တောင်းလှုပ်နေတယ်တလောကလုံးမှာပရိသတ်ရဲ့ဘာဖြစ်နေသလဲလူတွေကြီးလှုပ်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 မဟုတ်ဘူးလူနေတဲ့ဒီမြေကြီးဟောညင်ရလားမြေကြီးလည်းတလှုပ်လှုပ်ပဲနော်ရေတွေကောညင်ရလားရေတွေလည်းလှုပ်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 လေကလည်းလှုပ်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 ဘယ်လှုပ်လို့အများစွာသေးရေနစ်လို့အများစွာသေးဆူနာမီလေဘုံတိုက်တိုက်လို့သေးကမ္ဘာလောကကြီးဘယ်မှာညင်တာရှိလဲဘယ်မှမငြိမ်သဗ္ဗလောကလောကကြီးတစ်ခုလုံးမှာပကံပိတော်တောင်းလှုပ်နေတယ်ဘာနာသောသောယတယသမိနိဗ္ဗာန်ဤငါဝင်စားနေတဲ့နိဗ္ဗာန်မှာသူဝင်စားနေတာဒီနေ့လုံးလုံး12နာရီတော့အခုမှထွက်လာဘယ်ထဲဝင်နေတာလဲတဲတယ်ပြောရင်နိဗ္ဗာန်တွေဝင်နေတာဘဒေဒါပေမဲ့စာလူပြောတော့ဗလသမပတ်ဝင်စားတယ်ပြောတာအရတပုစိတ်နဲ့နိဗ္ဗာန်ကိုကြည်နေတာနိဗ္ဗာန်ထဲမှာနေနေတာလှုပ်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 ဒီလိုရှိလားနိဗ္ဗာန်မှာဘယ်ရင်လှုပ်သလိုလှုပ်တာလေတိုင်းသလိုလှုပ်တာရေလိုင်းတွေလိုလှုပ်တာရှိလားဘိရောပရိသတ်သင်္ခါရလောကသပင်ပြားနဲ့ခြေပြားခြေပြားနဲ့သပင်ပြားတလံပဲရှိတယ်ကိုရနဲ့ကိုအလံတလံပဲမို့လားအဲ့ဒီတလံမြရှိတဲ့ဒီခန္ဓာရဲ့စိုက်ကြည့်လိုက်တော့ဘယ်ရောက်ပင်နံကငြိမ်ငြိမ်လေးနေလဲသိမဲ့ဘက်ကိုတရွေ့ရွေ့တလှုပ်လှုပ်အကုန်သွားနေတာမို့လားအဲ့ဒါရသတ္တလောကကြီးလည်းမငြိမ်ဘူးသင်္ခါရလောကလည်းမငြိမ်ဘူးဩဃာသလောကလည်းမငြိမ်ဘာဘလာကပကံပိတော်တလောကလုံးမှာတုံလှုပ်နေတယ်ယတယသမိနိဗ္ဗာန်၏အခြင်းကဝင်စားနေတဲ့နိဗ္ဗာန်မှာပကံပိတံတုံလှုပ်ခြင်းသည်နတ္ထိတသောတသိမရှိဘူးနိဗ္ဗာန်မှာတုံလို့ချင်းရှိလားအဲ့ဒါကြောင့်မေရှင်ငါယမနောစိတ်သည်အကံပိတေတုံလို့ချင်းမရှိတဲ့နိဗ္ဗာန်၏ယဝနိဗ္ဗာန်၌သာလည်းယင်ရမတိမုလျောနေချက်နိဗ္ဗာန်နဲ့ဝင်နေရတာပဲငါကြိုက်တယ်လို့မာရသမမေရဲ့ပညာမေကုံကိုပထမရှိဥစွာပြကြတော်တည်ကောင်းစွာမသည်ဖြစ်ကြတော်မူလိုက်ပါပဲတည်သတ္တလောကကြီးလှုပ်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 သေခါရလောကလည်းပဲလှုပ်လှုပ်ရွရွဩဃာသလောကလည်းလှုပ်လှုပ်ရွရွအဲ့ဒီတလုံးလုံးဖြစ်နေတာတွေကပျက်စီးတဲ့ဘက်ကိုဥတည်နေကြတာအဲ့ဒါငါဝင်စားနေတဲ့နိဗ္ဗာန်မှာလှုပ်ရှားခြင်းမရှိဘူးပဂရိဘာဖြစ်နေလဲငြိမ်နေတယ်အေးလေးတွေပြောရင် stability တည်ငြိမ်နေတဲ့နိဗ္ဗာန်မှာပဲငါနေတော့မယ်
တလလောက်ဖြစ်နေတဲ့ကဘာကြီးငါစိတ်မဝင်စားဘူးဒီလိုပြောလိုက်တယ်နံပါတ်1အဖြေနော်အာလောတုယူကျင့်သုံးဖို့ဖြစ်ပါတယ်ဟုတ်လားလှုပ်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 တဲ့ပရိသတ်ကြီးသွားမပါနဲ့သူများတွေလှုပ်ရှင်နဲ့လှုပ်ပါစေလှုပ်လွန်ပြီးတော့လှုပ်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 နေတဲ့ကောင်တွေသူ့ဟာသူလှုပ်ရင်အလှုပ်လွန်လဲပြီးသေသွားလိမ့်မယ်ကိုယ်သာလေးထိုင်ကြည့်နေရုံပါဟုတ်တယ်မလားလှုပ်လှုပ်ရရတဲ့မပေါ့ဒုတိယပါပြောကြည်ပါပိမယုံမသာသောမရဟိမယဘာပလကတလကလုံးမဘဒူပိတောဘဒူပိတောအံကျိတ်လို့ကြံနေကြတယ်တလကလုံးပါရလေဟိအန်တချင်းချင်းနဲ့ကြံနေကြတဲ့ဆိုပဲလုံလုံရွရွကတမျိုးလောကကြီးရဲ့သဘောနော် Nation of the world ကမ္ဘာလောကကြီးရဲ့သဘောက1 shaken and unstable မငြိမ်တလုံလုံကိုဒုတိယပြောတာကပါရလေအန်ကျိတ်ပြီးတော့ကြံနေကြတယ်ဘာဖြစ်လဲနွမ်းနဲ့ကောင်ခွေးကန်ဤအန်တချီချီနဲ့ဂျိုသွေးသလိုပဲကျွေးနဲ့ကောင်ခွေးကန်ဤအန်တချီချီနဲ့ဂျိုသွေးသလိုပဲခွေးနဲ့ကောင်ကိခန်ဤအမီးတွေထောင်ပြီးတော့ဗဇတ်ဖြဲပြီးတော့ဟိန်းနေသလိုပဲလောကကြီးကဘာဖြစ်နေကြလဲတကောင်ကတကောင်ခွေးတွေအန်ချိတ်သလိုပဲနွားတွေအန်ချိတ်သလိုပဲကျွေးတွေအန်ချိတ်သလိုပဲတယောက်ကတယောက်ကိုတအုပ်စုကတအုပ်စုကိုဘာဖြစ်နေကြအန်တကြီးကြီးဖြစ်နေအဲ့ဒါကိုပိဋကကတင်စားပြောတာအခိုးထွက်နေတယ်ဘဒုပိတော့ဣရေယသဗ္ဗလောကတလကလုံးမှာဘဒုပိတော့အခိုးတွေထွက်နေတဲ့သမောရဲ့အန်ချိတ်လို့ကြံနေကြတယ်တိုက်မယ်ခိုက်မယ်သတ်မယ်ဖြတ်မယ်လုမယ်ဆဲမယ်ချိန်မောင်းမယ်လို့အန်ချိတ်လို့ကြံနေကြတယ်ဘာနာသောသောလေယတယသမဏိဗာနေခြင်းနိဗ္ဗာန်မှာဘဒုပိတံအံကျိတ်လို့ကြံရတယ်ဆိုတာနတ္တိမရှိပဲဘူးနိဗ္ဗာန်ရဲ့ငြိမ်းချမ်းတဲ့အရာသာခံစားဖို့အန္တရှိကြည့်ကြံစရာလိုသေးလားကြံစည်းတဲ့ဆိုတာကိုဝိတ္တလို့ခေါ်တယ်မှတ်တာအကောလေကုတ္တယဘဝပြီးအိပ်ပြန်သွားအိဟရေရောက်ပလက်ကလေးလှမ်းချက်ချင်းအိတ်လို့မပြောတော့နဘူးပေါ်လက်တယ်ဘာလို့စဉ်းစားဘာတွေစဉ်းစားနေကိုယ့်အကိုသိမှာပေါ့တနေ့လုံးအကြောင်းရစဉ်းစားတာတွေလွန်သွားတော့မျက်လုံးကြီးကျဲလာတယ်အိတ်မရကျောကုန်ကြီးကပူးလာတော့မောက်ခုံမှောက်လက်ပေါ်နဘူးတဲစဉ်းစားမောက်လိုက်လှန်လိုက်မောက်လိုက်လှန်လိုက်နဲ့မိုးကြွယ်ကမိကင်တယ်လို့ပဲအတွေးခေါင်ပြီးတော့အိတ်မပြောတဲ့လူတွေဒီကနေ့နိုင်ငံမှာအများကြီးပဲကဘာမာလည်းအများကြီးပဲမို့လားအန္တရှိရှိကြံနေကြတယ်ပါဠိလိုပြောဝိတ္တဘာလဲအာနာပါနသတိဘာဝိတ္တဘာဝိတ္တကုပိစေရာယအဲ့ဒီဝိတ္တေကိုငြိမ်းအောင်အာနာပါနနဲ့ပတ်ရဟမ်ဝိတ္တေကိုငြိမ်းအောင်ဘာနဲ့သတ်မယ်ဘယ်ပဲလက်ကလေးလှမ်းဘာနဘူးပေါ်လက်မတင်နဲ့ဘိုက်ပေါ်လက်ကလေးတဲမှန်မှန်လေးရှူပြီးတော့နာသီးပြားလေးမှန်နေရင်အန်ကျိတ်လို့မကြံတော့ဘူးအဲ့ဒီအန္တရေကြီးကြံတဲ့အကြံစီဝိတ္တေကြီးဟာဘာဖြစ်လဲငြိမ်းသွားငြိမ်းငြိမ်းချမ်းချမ်းမအေးရဘူးလားဝိနည်းကိုနိုင်အောင်သိအန်ကျိတ်လို့ကြံတဲ့လူတွေငြိမ်းချမ်းစွာအိမ်နေကြပါစေဆိုတော့ဘုန်းကြီးတွေကတော့ဆုတောင်းပါเนาะအဲ့ဒီဝိတ္တငြိမ်းဖို့ရပါလေအနာပါဏလောက်ရမယ်ဒီလိုမဟုတ်လားเนาะတခါရင်ကတော့အန္တရှိကြီးပဲပါဏသောသောနိဗ္ဗာန်နေနိဗ္ဗာန်မှာဘဒုပိတံအံကျိတ်လို့ကြံနေရတယ်ဆိုတာမျိုးကနတ္တိမရှိပဲဘူးသတ္တမတေညာတတတသမိနိဗ္ဗာန်နိအန္တကြီးကြီးကြံစီခြင်းကြံစီခြင်းကိစ္စအလင်းမရှိတဲ့နိဗ္ဗာန်၌
မေရှင်ငါရဲ့မနောစိတ်သည်ရမတိဝဲလျောနှိမ့်ချိုက်ပြောပိုက်တယ်ဥပဇာနာဒီဒီကဘယ်မှာပြောတဲ့နိဗ္ဗာန်မှာပြောတယ်နတ်ပြည်လိုက်ရင်တော့ဗာကြံရအောင်မလဲအန္တရှိရှိကြံရအောင်မယ်ဘိရပရိသတ်ကြီးနတ်သားတယောက်ကနတ်သမီး900နဲ့ထွက်လာတယ်ဆိုပါစို့900နဲ့ထွက်လာတဲ့နတ်သမီးကို90လောက်မှနတ်သမီးမရှိတဲ့ကောင်တွေကကြီးပြီးတော့ဂျင်းနပ်ပါမလားတို့ကတော့90ပဲရတယ်ဟိုက900ကြီးတောင်အန်တကြိတ်ကြိတ်ကျန်းနေတာနတ်ပြည်မှာလည်းဒီတိုင်းပဲအဲ့ဒီလိုတော့ပြောဆိုနတ်သမီးတထောင်အချံရံနဲ့နတ်သားကြီးထွက်လဲလာရော900နဲ့ထွက်လာတဲ့ကောင်ကအဲ့ဒီတထောင်သမားကိုအန်ကျိတ်လို့ကျန်မှာပဲမဟုတ်လားဒီကောင်ဘယ်လိုချလိုက်ရကောင်းမလဲဒီလိုမဟုတ်လားဘာတရားတွေလဲလို့ဆိုတော့အိဋ္ဌာတရားဘာတရားလဲအလုံးပူလောင်နေပရသပတ္တိအသဟနာလက္ခဏံအသနာလက္ခဏံအသနာလက္ခဏအိဋ္ဌာသောရဘာတို့ရဲ့ဖြစ်ထွန်းကြီးပွားတုတ်တဲ့အောင်မြင်မှုတွေကိုဝမ်းမမြောက်နိုင်တဲ့စိတ်ထားကိုခေါ်အိသာအဲ့ဒီအိသာတွေဝင်ပြီလဲဆိုရအဲ့ဒီနတ်တရားမြင်းပေါ်မှာရှင်ပေါ်မှာအသက်ပြောက်ပြောက်ပြီးတော့ဒီကုံညတဲ့ဆိုပဲအဲ့ဒီနတ်မျိုးကိုဘုန်းကြီးတို့စာပေကပြောတယ်မနောဘဒောတိကနတ်ဘာနတ်လဲသောတဘာတို့ကိုညူဆိုရင်ညူဆိုရင်နဲ့ဘာဖြစ်ကုန်ကြလဲသေးကုန်ကြလဲအဲ့ဒီနတ်မျိုးကိုဘာနတ်ခေါ်မနောဘဒောတိကနာနော်ငါနိဗ္ဗာန်ကအေးချမ်းတဲ့ဟိအန်ကျရကြံပွဲရာမရှိဘူးဘသူကမှလည်းမကြည်နှံ့ရာမရှိဘူးတလောကလုံးကကျင်တတ်တယ်အဲ့ဒါကြောင့်ငါနိဗ္ဗာန်မှာပဲနေတော့မယ်ဘေခေါ်တဲ့နတ်ပြည်ငါမလိုက်ဘူးလောကသဘောဘယ်နဲ့ချက်ပြောပြီးပြီလဲသဘာလောကပကံပြီးတော့တလောကလုံးမှာတုံလှုပ်နေတယ်ဟုတ်လားသဘာလောကပတုပြီးတော့တလောကလုံးမှာဘာဖြစ်နေသလဲအန်ကျိတ်လို့ကြံနေကြတယ်နတ်တကနံပါတ်3ပပိမယုံမှာသာသမာရဟိမယုံသဘောလောကလောကကြီးတစ်ခုလုံးမှာအာဒီပိတောလှိုက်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 နဲ့ဖွဲပုံကိုမိလောင်သလိုလောင်ကျွမ်းနေတယ်မိအောင်လည်းမထွက်ဘူးမိကိုယ်လည်းမထွက်ဘူးဖွဲပုံကိုမိရှုပ်တာအထက်မှာလှိုက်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 နဲ့မိတွေလောင်နေတယ်မို့လားအေးလူလောကကြီးလူအဖွဲ့အစည်းတွေမျိုးစုံသတ္တလောကကြီးသတ္တအဖွဲ့အစည်းတွေမျိုးစုံငြိမ်းချမ်းသလိုလိုတော့ထင်ရတာပဲဒါပေမဲ့အထက်မှာလှိုက်လိုက်လှိုက်လိုက်နဲ့ဘာဖြစ်နေတတ်လဲခွဲပုံကိုလောင်သလိုလောင်နေတတ်လောကရဲ့သဘောတစ်တုံလှုပ်ချောက်ချားနေတယ်နှစ်အန်ကျိတ်လို့ကြံနေကြတယ်သောဖွဲဘောကိုမိဆွဲသလိုပဲအတွင်းလှိုက်လောင်နေကြတယ်ဟုတ်လားငြိမ်းချမ်းတယောက်ယောက်ညီညွတ်တယောက်ယောက်ရှိပေမဲ့အတွင်းလှိုက်လောင်နေတဲ့လူအဖွဲ့စည်းတွေကဘာမှမရှိဘူးအဲဒါကြောင့်သဘောလောကလောကကြီးတစ်ခုလုံးမှာအာဒီပိတောဖွဲဘောကိုမိလောင်သလိုလောင်ကျွမ်းနေတယ်အဲ့ဒါကြာနိဗ္ဗာန်လေနိဗ္ဗာန်၌ဘဒုပိတံအတွင်းလှိုက်လောင်နေဆိုတာနတ္ထိမရှိတော့ဘူးနိဗ္ဗာန်မှာအတွင်းလှိုက်လောင်တဲ့အတွင်းမီးဆိုတာရှိသေးလားငြိမ်းချမ်းနေပြီအဲ့ဒါကြာတတတသမေနိဗ္ဗာန်တို့ကဲ့သို့မီးတွေငြိမ်းနေတဲ့အတွင်းမီးတွေငြိမ်းနေတဲ့နိဗ္ဗာန်ဆိုတဲ့အသင်္ကတတာပရမတ်မှာမေရှင်ငါရဲ့မနောစိတ်သေရမတိဝိလျာနေချင်ပြောပိုက်တယ်လို့
ဥပဇာလာဒေရီဘေကုဏီဥပဇာလာဒေရီဘေကုဏီကမရမမင်းအာအဝါစကရုဏာရှိတဲ့မေတ္တာအပြင်ဖြေချတော်မူလိုက်ပါပဲတတိပေတယလောကသဘောဘယ်နှမျိုးပြောပြီးပြီလဲတိလောကကြီးဘာဖြစ်နေလဲတုံလောက်ချောက်ချာနေတယ်နှစ်ကဘာဖြစ်နေလဲအေးအတွင်းလိုက်လို့လောင်နေတယ်သုံးကဘာဖြစ်နေလဲအေးအေးနှစ်ကအန်တချိတ်ကြီးကျန်နေတယ်အခိုးထွက်တယ်ပေါ့အဲ့ဒါသုံးကဘာလဲလဲအန်အတွင်းလိုက်လို့လောင်နေတယ်ဘာနဲ့တူလဲဖမ်းမိလို့ဘာပိမယုံမသာသာမရဟိမယုံသဗ္ဗလကလောကကြီးတစ်ခုလုံးမှာပိစ္ဆလိတောတောမီလောင်သလိုလောင်ကျွမ်းနေတယ်လောကကြီးကြီးလိုက်ပြိသားရဲ့ဘာဖြစ်နေလဲတောမီလိုပဲစိမဲ့ကမ်းမဲ့နော်ပြိသားကြီးသီးသာလွယ်ကူအောင်လို့နည်းနည်းလောက်စဉ်းစားပါဟုတ်ပါအာရဗင်လေဂွေတကွေအီရန်ကအင်္ဂလိပ်ရေနံသင်္ဘောကိုဖမ်းလိုက်တယ်ဒီလိုမို့လားဟာဗာသင်္ဘောကိုဘသူကဖမ်းဘာတွေကိုဘသူကပြစ်ချနော်တဟုံးဟုံးနဲ့လောင်နေတဲ့မိစီးရီးယားလည်းဘာဖြစ်လဲမခံနိုင်ဘူးအီရန်ရောအဲအီရန်တော့အန်ကျိတ်လိုကြံနေတဲ့ဘိုင်းမှာပဲရှိတဲ့အီရတ်တော့လောင်တာတော့ခြေမွတ်သွားပြီအာဖဂန်နစ္စတန်လည်းလောင်နေတာခြေမွတ်သွားပြီဘုန်းကြီးတို့တိုက်ပြီလည်းပဲကြီးလက်တော်ရမန္တမြတော့လောင်လာတဲ့စစ်မိကနှစ်ပေါင်း60 80ရှိပြီဒီလိုမဟုတ်လားကမ္ဘာလောကကြီးကြီးလိုက်မြေသာရာလေးပြောတာကမ္ဘာစိတ်ကြီးဖြစ်ပြီဆိုရင်ပရိသတ်ကြီးဗာမြချန်သေးလားတော်ပြီလောင်ရင်အရှိကလာတဲ့မိသည်အနောက်ကိုအကုန်လောင်ပါတယ်အနောက်ကလာတဲ့မိသည်အရှိကိုအကုန်လောင်ပါတယ်သစ်ပေကြီးကြီးတွေလောင်သလိုပဲသစ်ပေသေးသေးတွေလည်းပဲသေးသေးတွေလောင်သလိုကြီးကြီးလေးလောင်တဲ့ချုံဖို့လေးလောင်ဖို့ပဒက်ကလေးတွေမိတဲ့ပါသလိုပဲဖားရိပပြုတ်တွေပြိသားရေမပါဘူးလားဖို့ပဒက်ဖားရိပါသလိုပဲမပြေးနိုင်တဲ့ကောင်သမင်တွေကောမပါဘူးလားရှိမဲ့ကမ်းမဲ့လောင်နာကဗာမိတယ်ကမ္ဘာလောကကြီးမှာတောမိလောင်တာမျိုးတွေမကြမကြဖြစ်တယ်เนาะအဲ့တော့ပြင်လောကကြီးအဲ့ဒီလိုလောင်နေသလိုပဲအတွင်းလောကပြန်ကြည့် from head to feet in this very fit တော်လောင် body ခြေပြားနဲ့သပင်ပြတလမျိုးရှိတဲ့ခန္ဓာထဲမှာကိုဘာတွေဖြစ်တယ်ဖွဲမိလောင်တယ်လို့လဲလောင်တယ်တော်မိလို့လဲလောင်တယ်ဒီလိုမဟုတ်လားတော်မိလောင်တယ်လို့လောင်တော့ဖြုတ်ခနဲ့ဆိုဟလာကိုပဲဓမင်းစားနေတယ်ကိုပဲသေသွားပြီကိုပဲအိတ်နေတယ်ကိုပဲသေသွားပြီဒီလိုမဟုတ်လားဖွဲမိလို့လောင်နေတော့တငွေ့ငွေ့တဲ့အိုရင်နိုင်အိုရင်နိုင်နဲ့နောက်ဆုံးသေသွားကြတယ်မိဘယ်နှပါလို့ကြားဘူးလေ၁၁ပါဧရာယသဘလကံလောကကြီးတစ်ခုလုံးဩဃာသလောကတတ္တလောကကြီးတစ်ခုလုံးသင်္ခါရလောကကြီးတစ်ခုလုံးခြေပြားနဲ့သပိမြတ်တလံမြတ်ရှိတဲ့ခန္ဓာထဲမှာပေစလီတော်တော်မီလောင်သလိုလောင်ကျွမ်းနေကြတယ်ဒီလိုမဟုတ်လားပဏ္ဏသောသောနိဗ္ဗာန်ေနိဗ္ဗာန်နဲ့ပေစလီတံတဟောင်းဟောင်းတပြောင်ပြောင်တောက်လောင်ခြင်းဆိုရနတ္ထိမရှိတော်ဘူးနိဗ္ဗာန်နဲ့ဝင်သွားတော့လောင်ကျွမ်းတာရှိသေးလားငြိမ့်နေပြီနော်အရာကြောင့်မေရှင်းငါရဲ့မနောစိတ်သည်နိဗ္ဗာန်၏ယေဝနိဗ္ဗာန်၌သာလည်းယင်ရမတိမွလျောနေရှိငါပြောပိုက်တယ်မင်းခေါ်တဲ့နတ်ပြီးငါမလိုက်ဘူးကွာငါနိဗ္ဗာန်ထဲမှာပဲနေမယ်အဲဒီလေဥပ္ပဇာလတိရိဘိက္ခုနီဥပ္ပဇာလတိဘိက္ခုနီကမာရတ္တမမေယပညာမေကောင်းသော
Vyākaranti sosāyī maśī hodai manzvā Pichyāra mūrai bāvedadī Lākātāpā pēnamyopyā Dittāvhau chakchānīrē Nē Kūrī tūānīrē āncēlō chānāgu hūtvātē Nē pūēmī lāngrā dvēmlāi lāunīrē Dāng dāng, no? Lē, pāpīrē Tāmī lū pēsīmē gāmē pēyāmātā lāumī Lākātāpā lē mīopyā Eraja lula kale ngamane jimu, nan lula kale ngamalai hu, bhyama bhile ngamadohu. Bhyama bhe nira mele, neipande ma bhe ngatara me. Madaji cho lula mayabu, cho lula mayabu, bhe amyodami bale, ubasala tongu, dibaga amyodami de nalamu yue chintam jababhya. Yedha bayaudha manadha dhanglina Negamina gharama dhadana mi Debadibada badan vikasya ladha muda debudain bongza mana Idambi thangke yedana panidang edina desena duvadi hodu Eyaya biye jisa ukhali islam biro palayin, jisa bekhali dhuli, yerana dhautem. Karama dhadana mi, gharama shino bayaya dhadana rama. Ye jayana dhakhen shendumya jiru ni dhubbayo dhalo swancho gom athauta mujare dvachau. Paramamya Swamiya Dadanam Apyanta Bhadaka Atthukte Yahanda Jiri Velo Sine Atthukale Manada Dhanli Na Vyamya Vyana Dhanli Na Manada Miamyan Khaingan Tidan Na Siddhakshin Dhyatoye No Miamyan Na Khaingan Tidan Na Siddhakshin Bhāpāyāyādālāsācākā ātātāmūyākā nāyīcīnyānātākāngshīnthīmyācīrādī Nekāmīnā kīlītānāngvēmā kāngsvāmatvēlumyāutāmūyālēkāngthadī Pādī pādāyābīdā Yaupita Radhamena Radhapa Shija Gaunta Dedayana Dake Shetumya Jirodhi Amadam Vigasya Nevango Ayam Pyu Yue Nevango Balorele Ayam Pyu Thong Abhe Yang Yura Muja Gaunta Nepani Padamadam Vigasya Laddha Muddha Yesitanyvithamya Akkongja Makhanyabhene Yashira Mujare Dvajau Nemayata Khansa Dhyana Longchintonglu Yara Mola Paisama Kongja Mishivu No Tame Dabwe Masa Nere Paisama Ho Dabao Dabwe Masa Nere Paisama Ho Birale Era Nasalina Yedwe Manye Jibjita Nema yada khansare sura bredai barele variya besaya. Hola? Dada besaya me, damola. Eraya lada muda, bhyasidu indamya makongya vena. Nebhango yashira mujare dvajau. Nebhude, nebhudi ayadago. Yoi. Nebhudi ayadago. Yoba. Nyeshantati nyeshto ne buddhi ayatāko No? Nyeshantati nyeshto vāyatā Ne buddhi ayatāko bhojamana bhojanti
သံဆောင်ခစား၍နေတော်မူကြလေကောင်းသတည်မနတိစိပြက်ပြီးတော့ငါနှောင်းရှက်တာမအောင်မြင်ဘူးမနတိနှောင်းဆုတ်ပြီးတော့ထွက်ပြေးသွားတယ်နေဗုဒ္ဓိအရသာခံစားနေတဲ့ဥပစာလာကိုမနနာဖြားရောက်တာနှောက်ရက်တာမောင်းမြင်ဘူးမနစိတ်ပြက်သွားအလုံးမနရဲ့ဘေးကကင်းဝေးအောင်နော်ခိုင်ခံ့သောစိတ်ဓာတ်ရှိဖို့လိုတယ်တန်ခေယဟန္တာသခင်ရှိသူမြတ်ဤဟုသောတန်ဃာတော်၌ဘာတန်ဃာလဲယဟန္တာတန်ဃာဥပစာလဒိဋ္ဌိကယဟန္တာတန်ဃာမို့လားသံဃေယန္တာသခင်ရှိသူမြတ်တိဟုသောသံဃာတော်၌ဣရမိယရဏံယရဏာဟုသိတာပွဲကောင်းတဲ့ဂုံတော်အပေါင်းသည်နော်သိတာပွဲကောင်းတဲ့ဂုံတော်အပေါင်းသည်သိတံယတုံးဤဂုံဤသည်လိပဏိတံဒုက္ကေမွန်မြတ်ပါပေ၏ဧတေနသစ္စေနဤသို့နှုတ်သံဖို့ထုတ်ပြန်၍ဟောပန်းစွာဆွေရတဲ့ဤသစ္စာစကားကြောင့်သဝတိဟောတုသတ္တဝါတို့နိုင်ငံသူနိုင်ငံသားတွေအလုံးချမ်းမာချမ်းသာတော်မူကြပါစေသတည်းဥပစာလာသီရိသုတ်တံနဲ့ပရိသတ်ရေဤမှာပြီးပါပြီ။ဣတိယနာကြကြရတဲ့သူတော်ကောင်းများလောကကြီးသဘော၄မျိုးကိုနေတိုင်းရှုငြိမ်းချမ်းစွာနေနိုင်ကြပါစေလို့ဒီလောက်ပဲတက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့ဟောပြောပဲဤကောင်းချုပ်ပြီး gain မြဝေရအောင်ဘုန်းကြီးတန်ပြတာလိုက်စို့ဣဒံမေပုံညံဣဒံမေပုံညံဗောဓိညာနတ္တဗောဓိညာနတ္တပစ္စယပစ္စယဟောတုဟောတုရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့ဤဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဓမ္မဒေသနာဤကောင်းမှုသည်ဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေတည်းဒီကောင်းမှုကုသိုလ်ဖို့ကို31ပုံရှင်လီကောင်းသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမျှဝေငှပါကောင်း၏တို့တို့များစွာသတ္တဝါတို့သည်ဤကောင်းမှုကိုရှားသိကြ၍အမြယာ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြယာအမြဲလူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြဲလူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ရာ